အလပိုင်းမှာရော်ဒီကိုဒူတာတီဟာတောင်မိုင်းတာဖိုမြို့ရဲ့မြို့တော်ဝင်အဖြစ်တောင်းဝင်ထမ်းဆောင်ခဲ့စဉ်ကလူတပ်တပ်ဖွဲ့တခုကိုဖွဲ့စည်းခဲ့ပြီးလူများစွာကိုတပ်ခိုင်းနေတယ်လို့အဲဒီအဖွဲ့မှာပါဝင်ခဲ့တဲ့အငြိမ်းစားရဲဟောင်းတဦးကဖွင့်ဟလိုက်ပါတယ်။အပတ်ခံရတဲ့လူတွေထဲမှာဂျာနယ်လစ်တဦးနဲ့ကိုဝင်စားတဦးလည်းပါဝင်ခဲ့တယ်လို့အငြိမ်းစားရဲဟောင်းကဖေဖော်ဝါရီလ20ရက်နေ့သတင်းစာရှင်းလင်းပွဲမှာဖွင့်ချလိုက်တာဖြစ်ပါတယ်။ထင်ရှားတဲ့လူအခွင့်ရေးရှင်တွေ3ဦးနဲ့အတူထိုင်နေတဲ့ရဲဟောင်းအာသာလက်ကနာကတောင်ဖိုမြို့တွင်းလူတပ်မှုဖြစ်စဉ်များစွာကိုဖော်ထုတ် ပြောဆိုရင်းနဲ့မျက်ရည်တွေလည်းစီးချနေခဲ့ပါတယ်။တမရဒူတာတေဟာဝေဖန်ရေးသမားတွေကိုနှိမ်နင်းဖို့၊သို့မဟုတ်ရာဇဝင်းမှုကိုတိုက်ဖျက်ဖို့အတွက်အမိန်ပေးခဲ့တယ်လို့လည်းလက်စကာနာကပြောဆိုခဲ့ပါတယ်။ နောက်ပြီးလက်စကာနာကအမှန်ကိုမမြင်နိုင်တော့အောင်ဒူတာတေးအပေါ်တစ္ဆာရှိမှုနဲ့စုတော် ngwe ရေကြောင့်မူရီမှောက်ကိုလုံးမှာပာဝင်ခဲ့တဲ့သူကြီးအကူနှအူးကိုတော့သူပစ်တက်ခဲ့ကြအောင်အလောင်းတွေကတော့မြေမြှုပ်ရင်မြုပ်ဒါမှမဟုတ်ပင်လယ်ထဲသွားပစ်လိုက်ကြအောင်သူတို့ကမြို့တော်ဝင်ဒူတာတေးကအမြဲအခကြေးငွေပေးခဲ့ကြအောင်ကိုလည်းထုတ်ဖော်ခဲ့ပါတယ်။ဒါပေမဲ့တမရရဲ့ပြောခွင့်ရပုဂ္ဂိုလ်မာတင်အာနာတာနာကလက်စကာနာရဲ့ဖွင့်ဟချက်မှန်သမျှကိုငြင်းဆိုခဲ့ပြီးသူရဲ့အခုလိုသတင်းစာရှင်းလင်းပွဲပြုလုပ်မှုဟာရှင်ခရရဲ့နိုင်ငံရေးဇာတ်လမ်း တခုရဲ့တစိ့တပိုင်းဖြစ်ပြီးသမရဒူတာဒေးကိုချိန်မုံမုန်နဲ့သူ့အစိုးရကိုဖြုတ်ချဖို့အတွက်ရည်ရွယ်ခဲ့တာပါလို့ခြေပပြောဆိုခဲ့ပါတယ်ဒူတာဒေးဟာဓာဘုံမြို့တော်ဝန်အဖြစ်နဲ့ဆယ်စုနှစ်နှစ်ခုကြာအတွင်းလူတက်တပ်ဖွဲ့တွေကိုဖွဲ့စည်းထားခဲ့ပြီးသမရဖြစ်လာတဲ့အခါမှာလည်းအဲ့ဒီနီးပြူဟာတွေကိုမူးယစ်နှိမ့်နေရေးမှာပုံပြီးတော့အသုံးချခဲ့ပါတယ်သူ့ဘက်ကတော့ဓာတွေကိုနီးမျိုးစုံနဲ့ညှိဆော်ခဲ့ပြီးလူတက်တပ်ဖွဲ့တစ်ခုရှီချောင်းကိုတော့အတီးပြုတ်ခဲ့ပါတယ်လက်စကာနာကသူ့ရဲ့အခြားရေးတွေဟာတန်နရဖြစ်ဖွဲ့ပြန်ပေးသမတအူကိုပြန်ပေးဆွဲခဲ့ပြီးကိုဝင်ခုနှစ်လောက် ရှိနေပြီဖြစ်တဲ့သူ့ရဲ့สนีတဲ့ကိုရော6-7နှစ်လောက်ရှိနေတဲ့ตาဖြစ်သူကိုရောသမက်ကိုရောအိမ်အကူနှအူးကိုပါဖမ်းခေါ်လာခဲ့ကြောင်းသူတို့ကိုရှင်းပြဖို့မျိုးတော်ဝင်တူတာတေကအချက်ပြခဲ့ကြောင်းတမိသားစုလုံးကိုသူရှင်းမှာပဲပြောင်းဝဟွန့်တူတူရှိရက်အတန်တိတ်တနတ်နဲ့ပြတ်သက်ခဲ့ကြောင်းကိုလည်းပြောဆိုခဲ့ပါတယ်။ဒါအပြင်လက်စကာနာရဲ့ပြောပြချက်အရာ နောက်တော့တုံကူးနေမှာဒူတာတေးကသူ့ကိုဝေဖန်သူတဦးဖြစ်တဲ့နာမည်ကြီးရေဒီယိုအသံလွှင့်သမောင်ဂျွန်ပါလာကိုတတ်ဖို့ရဲရင့်နဲ့လက်စကာနာကိုငွေပေးခဲ့တယ်လို့လည်းသိရပါတယ်လက်စကာနာကဒါဘိုလူသားတပ်ဖွဲ့မှာတူပါနေရဆိုတော့စီနေရဲ့စုံစမ်းစစ်ဆေးမှုကိုရဲဝင်နှင်ဖြစ်နေစင်မှညှင်းဆို့ခဲ့ပါတယ်ဒါပေမဲ့ဒီစင်မာမှာရဲတပ်ဖွဲ့မှာအနားယူလိုက်ပြီးတဲ့နောက်လက်စကာနာကသူ့အမှန်ကိုထုတ်ပြောတင်ပါပြီလူသားတပ်ဖွဲ့မှာတူပါခဲ့တယ်ဆိုတာကိုဝန်ခံတင်ပြပြီးလို့သူ့ရဲ့အသီးစိတ်ကအမိန်ပေးခဲ့တာပါဆိုပြီးပြောကြားခဲ့ပါတယ်